မ္ဘာမှာ COVID-19 ကပ်ရောဂါကာကွယ်ဆေးထုတ်လုပ်နိုင်ဖို့စမ်းသပ်နေတဲ့နိုင်ငံတွေထဲမှာကျူးဘားနိုင်ငံလည်းပါဝင်ပါတယ် WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကစမ်းသပ်မှုကိုအတိအမှတ်ပြုထားတဲ့ကျူးဘားနိုင်ငံရဲ့ COVID ကာကွယ်ဆေးဟာဒုတိယစမ်းသပ်အဆင့်မှာပဲရှိပါသေးတယ်ဒါပေမဲ့လည်းကျူးဘားရဲ့ COVID ကာကွယ်ဆေးထုတ်လုပ်ဖို့ကြိုးပမ်းမှုအောင်မြင်ခဲ့မယ်ဆိုရင်လက်တင်အမေရိကဒေသအတွက်ဘယ်လိုသက်ရောက်မှုတွေရှိလာနိုင်ပါလဲရိုက်တာသတင်းကိုအခြေခံပြီးမဆုမြတ်မော်ကတင်ပြထားပါတယ်candidato vacunal específico contra la COVID-19 လီဘာနိုင်ငံရဲ့ကာကွယ်ဆေးဆရာသုတေသနသိပ္ပံ Finley Institute က Sovereign 1နဲ့2လို့နာမည်ပေးထားတဲ့ COVID ကာကွယ်ဆေးနှစ်မျိုးကိုတီထွင်စမ်းသပ်နေတဲ့အကြောင်းအစိုးရရုပ်သံကထုတ်လွှင့်နေတာဖြစ်ပါတယ်။လူတွေရဲ့ကိုယ်ခံစွမ်းအားနဲ့ COVID virus ကိုခုခံတွန်းလှန်နိုင်မဲ့ကာကွယ်ဆေးမျိုးဖြစ်အောင်စမ်းသပ်နေတာပါ။သူတို့ရဲ့စမ်းသပ်မှုကဆေးထုတ်နိုင်လောက်အောင်စိတ်ချရတဲ့အဆင်မဟုတ်သေးပေမဲ့ကျူးဘားနိုင်ငံရဲ့ဆေးဘက်ဆိုင်ရာဤပညာဟာလက်တင်အမေရိကဒေသမှရှေ့ပြေးတာကြောင့်ဒေသရင်းမှအားတက်စရာဖြစ်နေပါတယ်။လက်တင်အမေရိကနိုင်ငံတွေထဲမှကိုဗစ်ကာကွယ်ဆေးစမ်းသပ်မှုကို WHO ကအတိအမှတ်ပြုထားတာကျူးဘားနိုင်ငံတစ်ခုပဲရှိသေးတယ်လို့ Reuters သတင်းကပြောပါတယ်။အခုလိုလက်တင်အမေရိကဒေသတွေကနေကိုဗစ်ကာကွယ်ဆေးထုတ်လုပ်နိုင်ခဲ့မယ်ဆိုရင်သိကိုထူးခြားမှုဖြစ်တယ်လို့ဒေတာရင်းကကျန်းမာရေးဆိုင်ရာကြွမ်းကျင်သူတွေကပြောနေပါတယ်။ La única vacuna en nuestra región que está en ensayo clínico es la vacuna cubana. La vacuna ဒီဒေတာရဲမှာလူနဲ့ကိုဗစ်ကာကွယ်ဆေးစမ်းသပ်နေတာကျူဝါက Sovereign လို့နာမည်ပေးထားတဲ့ဆေးတွေပဲရှိပါသေးတယ်။စမ်းသပ်တဲ့အဆင့်ကဒုတိယအဆင့်ကိုရောက်နေပါပြီ။တရုတ်၊ရုရှား၊အမေရိကန်၊အင်္ဂလန်တို့မှလိုဆေးထုတ်နိုင်မှုတိတ်မလို့တော့တဲ့အဆင့်၃တော့မဟုတ်သေးပါဘူး။American, Britain စတဲ့နိုင်ငံကြီးတွေမှာစမ်းသပ်နေတဲ့ COVID ကာကွယ်ဆေးတွေလို့ Cuba ရဲ့စမ်းသပ်မှုအပေါ်ကမ္ဘာမှအာရုံစိုက်ခံရမှုမရှိပေမဲ့ Finley Institute တာဝန်ရှိသူတွေကတော့လုံခြုံစိတ်ချရတဲ့ကာကွယ်ဆေးထုတ်လုပ်နိုင်ဖို့အားထုတ်စမ်းသပ်နေတယ်လို့ပြောပါတယ်။ Estamos llevando paralelamente varias fórmulas de soberanía. ကာကွယ်ဆေးတွေရောဂါကိုတုံ့ပြန်ကာကွယ်နိုင်စွမ်းအကောင်းဆုံးဖြစ်နိုင်မဲ့ formula ကဘာဖြစ်မလဲဆိုတာကျွန်တော်တို့စမ်းသပ်နေပါတယ်။ဒီကင်းလုံခြုံတယ်ဆိုတာကိုတော့သိထားပြီးပါတယ်။ဒါပေမဲ့ကိုခန့်စွမ်းကယောဂပိုးကိုအစွမ်းအထက်ဆုံးနည်းနဲ့တုံ့ပြန်နိုင်မဲ့ဆေးမျိုးဖြစ်ပြီးဆိုရင်တော့စမ်းသပ်မှုတွေကိုရှေ့ဆက်တိုးလုပ်သွားမှာပါ။စမ်းသပ်မှုနဲ့ပတ်သက်လို့အစိုးရကအသေးစိတ်ရှင်းလင်းပြခြင်းမရှိပေမဲ့အစိုးရရုပ်သံတွေပေါ်မှာတော့စမ်းသပ်နေကြောင်းသတင်းတွေထုတ်ပြန်ပါတယ်။ရှင်းနှစ်လောက်မှာတော့ COVID ကာကွယ်ဆေးထုတ်လုပ်နိုင်လိမ့်မယ်လို့ကျူဘာကျန်းမာရေးဌာနကူးစက်ယောဂဆိုင်ရာညွှန်ကြားရေးမှူးကပြောပါတယ်။ Todos los esfuerzos están para que en el año 2021primer semestre se ကိုကန်ဆွမ်းနဲ့တုံ့ပြန်ကာကွယ်နေပြီးဘေးရွက်ဆွေးရွေးတွေရှိတဲ့ကာကွယ်ဆေးမျိုး2021ခုနှစ်ပထမနှစ်ဝက်လောက်မှာထုတ်နိုင်မှုကျူးဘားနိုင်ငံကအားထုတ်ကြိုးစားစမ်းသပ်နေပါတယ်စမ်းသပ်နေတဲ့ COVID ကာကွယ်ဆေးလုံခြုံစိတ်ချရပြီဆိုရင်ရောဂါကူးနိုင်ခြင်းများသူတွေကိုအရင်ဆေးထိုးပေးဖို့ရည်ရွယ်ထားပါတယ် Está previsto que la vacuna primero estépersonas ကာကွယ်ဆေးရပြီဆိုရင်တော့တကြီးရွယ်တွေနဲ့ယောဂါခံရှိတဲ့တကြီးရွယ်တွေကိုပထမဆုံးကာကွယ်ဆေးထိုးပေးတယ်မို့မျှော်လင့်ထားပါတယ်ဒီနောက်မှာတော့ကလေးငယ်တွေနဲ့ကိုယ်ဝန်ထမ်းအမျိုးသမီးတွေနဲ့ကျန်းမာရေးဝန်ထမ်းတွေကိုကာကွယ်ဆေးတွေထိုးပေးသွားဖို့ရည်ရွယ်ထားပါတယ်ကျန်းမာရေးဝန်ထမ်းတွေကတိတ်ကိုအရေးကြီးတဲ့အုပ်စုတွေမှာပါပါတယ်ကမ္ဘာထိပ်တန်းသုတေသနလုပ်ငန်းတွေကထုတ်လုပ်နေတဲ့ဆေးတွေကိုအင်အားကြီးနိုင်ငံတွေကလက်ဦးမှုယူဝယ်ယူနိုင်ဖို့စီစဉ်ထားကြပြီးဖြစ်ပါတယ်။ဒါကြောင့်လက်တင်အမေရိကဒေသတွေကဆင်းရဲတဲ့နိုင်ငံတွေအတွေ့ကျူးဘားနိုင်ငံကကိုဗစ်ကာကွယ်ဆေးကိုပို့ထုတ်နိုင်ဖို့လှုပ်တဲ့လို့တောင်မြောက်အမေရိကဆိုင်ရာကျန်းမာရေးအဖွဲ့ကိုယ်စားလှယ်ကပြောပါတယ်။ Que hacer esfuerzos para que se pueda producir más allá de su capacidad máxima de producción. ကျူးဘားအနေနဲ့သူတို့ထုတ်လုပ်နိုင်စွမ်းထက်ကာကွယ်ဆေးကိုကျော်လွန်ထုတ်လုပ်နိုင်ဖို့အတွက်လှုပ်ရပါမယ်။ကျူးဘားပြည်သူအလုံးအတွက်ပမာဏအလုံးလောက်ရှိအောင်ပထမဆုံးလှုပ်ဖို့လိုပါတယ်။ရီထပ်ပို့ထုတ်နိုင်ပြီဆိုရင်တော့ဒေတာတွင်ကတခြားနိုင်ငံတွေမှာတုံးလို့ရပါတယ်။တကဘာလုံးကတန်းထောင်ချီတဲ့လူတွေအတွက်လို့ကျွန်တော်တို့မပြောပါဘူး။ဒါပေမဲ့ကျူးဘားကသာကာကွယ်ဆေးကိုဒေတာအတွင်းမှာဖြန့်နိုင်မယ်ဆိုရင်ကျွန်တော်တို့လက်တင်အမေရိကတွေကယောဂအန္တရာယ်ရှိသူတွေအတွက်သိက္ခူထူးခြားပြီးတော့အကျိုးရှိမှာဖြစ်ပါတယ်။တကယ်လို့ကျူးဘားရဲ့ကိုဗစ်ကာကွယ်ဆေးဟာတကယ်လုံခြုံစိတ်ချရပြီဆိုရင်ဒေတာရဲ့နိုင်ငံတွေအနေနဲ့သူတို့အဖွဲ့အစည်းကတစင်ဆေးကိုဝယ်ယူနိုင်ကြမှာဖြစ်တယ်လို့လည်းသူကပြောပါတယ်ရှင်။ကျွန်မဆွေမြတ်မော်ပါ။